ခံစားချက်ကတော့ကြီးကြီးမားမားလို့မရှိပါဘူးဒါတော့အချိန်နေတဲ့အချိန်ခါပေါ်မှာဒါဖြစ်သွားတဲ့အတွက်ကြောင့်မလို့ဟောဒါရွှေ့သွားရလို့မြင်နေပေါ့နော်ဆိုတော့ခံစားချက်တော့အများကြီးတော့မရှိပါဘူးဟုတ်ကတော့ဒီပွဲလေးကလေဟိုအနုပညာသမားတွေလို့မဟုတ်ဘူးပေါ့နော်အမြန်မာအမြန်မာ price awards ဖြစ်တဲ့အခါကျတော့မြန်မာပြည်မှာကဏ္ဍအသီးသီးမှာကျွန်တော်တို့ထူးချွန်ထက်မြက်တယ်အဲတက်ကြွတဲ့အနုပညာရှင်တွေအတက်ပညာရှင်တွေအပါအဝင်ပေါ့နော်ကဏ္ဍအသီးသီးကဒီပညာရှင်တွေအကုန်လုံးကိုကျွန်တော်တို့ကစုဂုံပြုစုလိုမျိုးချီးမြှင့်တဲ့ပွဲတစ်ခုလည်းဖြစ်ပါတယ်ဒါကြောင့်မလို့ဒီနေ့ပွဲလေးဟာမြန်မာနိုင်ငံအတွက်ပေါ့နော်တောင်းတနေရာကနေပန်ပုပ်ပူညီနေတဲ့သူတွေအတွက်ဒါခွန်ကြီးဆရာနေ့တနေ့လို့လည်းမြင်နေပေါ့နော်အဲ့ဒီအတွက်ကျွန်တော်ကရုပ်ရှင်ကဏ္ဍမှာလည်းပါဝင်နေတယ်ရုပ်ရှင်အနုပညာရှင်ဒီမှာတယောက်လည်းဖြစ်တဲ့အခါကျတော့ကျွန်တော်ကိုဒီနေ့ဒါရုပ်ရှင်နယ်ပယ်ကနေပြီးတော့မှရွေးချယ်ပြီးတော့မှဒါဗုဒ္ဓပေးလို့ရအောင်ဆိုပြီးတော့ပါဝင်ထားတယ်ပေါ့နော်ဒါကြောင့်မလို့လည်းကျွန်တော်ပြည်သက်တွေကလည်းဗုဒ္ဓနေပေးနေကြတာလည်းကျွန်တော်တွေ့တယ်ဆိုတော့ဒီလိုစုပေးပွဲတွေပြုလုပ်ရခြင်းကတော့ကျွန်တော်တို့ကဟိုမိမိနိုင်ငံမှာမိမိရဲ့ကဏ္ဍမှာစူးစမ်းနေတဲ့လူတွေကိုအတိမတ်ပြုခြင်းကနောက်ထပ်အင်အားတွေအများကြီးဖြစ်ပေါ်စေလို့မြင်ပါတယ်တနည်းအားဖြင့်ဆိုလို့ရှိရင်အနုပညာရှင်တွေအပေါ်မှာဒီလိုမျိုးစုတွေဗုဒ္ဓင်စနစ်တွေနဲ့သတ်မှတ်ပြီးတော့ကျွန်တော်တို့စုရတယ်ဆိုလို့ရှိရင်လည်းပဲကျွန်တော်တို့ရဲ့အနုပညာဟိုအားပေးတဲ့ပရိသတ်ရဲ့ဒါချစ်ချင်းမြတ်တာကိုမြင်ရတဲ့အတွက်ဝမ်းသာပီတိဖြစ်ရတယ်အင်အားတွေဖြစ်ရတယ်ပေါ့ဆိုတော့အများကြီးအကျိုးဖြစ်ထွန်းစေပါတယ်ခံစားချက်ကတော့ကြီးကြီးမားမားတော့မရှိပါဘူးဒါတော့အချိန်နေတဲ့အချိန်ခါပေါ်မှာဖြစ်သွားတဲ့အတွက်ကြောင့်မလို့ဒါရွှေ့သွားရလို့မြင်နေပေါ့နော်ဆိုတော့ခံစားချက်တော့အများကြီးတော့မရှိပါဘူးဟုတ်ဘာလို့ဆိုတော့ဟိုဟာပြိတ္တတွေရာအပြင်ကိုအနုပညာရှင်တွေလည်းပဲဒါအရင်နောက်ဆုတ်သွားတော့မိုးရင်းတွေပါရောက်သွားမှာလဲစိုးရိမ်နေပေါ့နော်ဆိုတော့ဒါမဲ့လည်းကျွန်တော်တို့ကအဘွားဘေးရနေရနောက်ပြီးတော့ဒီအဲ virus တစ်ခုကြောင့်ကျွန်တော်တို့ကဒီလူမျိုးအခက်ခဲအဲခုဆက်ယောဂါတွေမပြန့်ပေါ်အောင်ဆိုပြီးတော့ထိန်းချုပ်လိုက်တဲ့သဘောဆိုတော့လေကျွန်တော်တို့မတက်နိုင်ဘူးပေါ့ဒါကတော့ဟုတ်ဟုတ်ကဲ့ပါအဓိကတော့ဒီယောဂါနဲ့ပတ်သက်ပြီးတော့လေဟိုဟာကာကွယ်ရမယ့်အဲနီလန်းတွေဆင်ခြင်ရမယ့်ဟာတွေကတော့ကျွန်တော်တို့လူတိုင်းလူလူကတော့ဒါဟိုမြင်နေကြားနေတွေ့နေရပြီဖြစ်တယ်ပေါ့နော်ဆိုတော့ကျမရဲ့ဘူတူကြတွေကိုလည်းအများကြီးကျွန်တော်တို့ဒီဆိုရှယ်မီဒီယာမှာဖြန့်ဝေထားရလဲတွေ့ရပါတယ်အဓိကတော့ကျွန်တော်ဒီတလောက်တော့အဲ့လိုမျိုးပေါ့နော်ထီတွေ့တဲ့အချိန်မှာလက်ကိုစင်ပြအောင်ဆေးဖို့တော့အဓိကကြားရလို့ကျွန်တော်သုံးသပ်မိရပေါ့နော်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ဒီအဓိကတော့ဟိုသတိဝိရိယနဲ့ပေါ့နော်နေထိုင်ဖို့ဒီလိုမျိုးသတိလက်လွတ်မနေဖို့တော့ကျွန်တော်ပြသက်လို့မှာကျွန်တော်